ဒီကြေးတီးပြီးတော့နေခန်းဖွင့်ကဘဝကိုစင်းရဲစွာဖြတ်သန်းနေရတယ်လို့ပြောလာတဲ့မောင်ရှင်။မင်္ဂလာပါပရိသတ်ကြီးတို့။ကျမတို့ရဲ့ဆယ်ဒီစီးတီးကနေပြန်လည်ကကြိုဆိုလိုက်ပါရီ။မောင်ရှင်ကတော့ငယ်ပါကြီးစေးထုတ်ပြီးတော့ပရိသတ်တွေကြားထဲမှာကရက်ထအောင်မွေခဲ့တယ်လို့92ချောင်းနဲ့လှုပ်ရက်များစွာကိုလှုပ်ခဲ့တာကြောင့်ပရိသတ်တွေကအမြင်မကြည့်ခဲ့ကြပါဘူး။ပြီးခဲ့တဲ့လပိုင်းတုန်းကဆိုရင်တော့ခရမ်းတီးကိုစေးထိုးနေတဲ့ပြည်ကိုအမနာနဲ့ချပြလာခဲ့တာဖြစ်ပါရီ။ကိုကကိုစေးထိုးတာကတော့တိုးတိုးလေးလိုရမယ့်အကြောင်းအရာမျိုးဖြစ်ပေမယ့်မောင်ရှင်ကတော့အများနဲ့မတူချင်တာကြောင့်သူ့ဘာသူလှုပ်ခဲ့တယ်ဆိုတဲ့ဟာကိုအရှိကိုရှိတိုင်းချပြခဲ့တာဖြစ်ပါရီ။ယေရှုမိသူတွေကလည်းမောင်ရှင်ကိုအော်ဂလီဆန်သွားခဲ့ရပြီးဝိပန်မှုများစွာကိုခံရတာဖြစ်ပါရီ။အဆိုပါကိစ္စတွေနဲ့ပတ်သက်ပြီးတော့လေမောင်အောင်ရှင်ဟာသူကိုယ်တိုင်ပြန်လည်ဖြည့်ရှင်းမှုတွေလုပ်ခဲ့ရပါသေးတယ်။သူထိုးရတဲ့ဆေးကအများထင်တာတော့မဟုတ်တဲ့ဆေးဖြစ်ပြီးယောက်ျားလေးတွေမှာမိန်းကလေးတွေပါအတုံးပြုလို့ရတယ်ဆိုပြီးတော့ပါကြွညာသွားခဲ့ပါရီ။ဒီဆေးရဲ့အကျိုးရလဒ်ကနောက်ထပ်၈လနေမှသိမှဖြစ်တာကြောင့်အကျိုးအနေနဲ့ကောင်းမကောင်းဆိုတာကိုတော့သိမကြခင်မှာပြောပြသွားမှာဖြစ်ပါရီ။ပရိသတ်တွေကလည်းမောင်အောင်ရထိုးတဲ့ဆေးကဘာလို့လဲဆိုပြီးတော့သိချင်နေခဲ့တယ်လို့တကယ်ဆွမ်းလားမဆွမ်းဘူးလားဆိုပြီးတော့ပါမျှော်နေခဲ့တာဖြစ်ပါရီ။အဲ့နောက်ပိုင်းမှာတော့မောင်အောင်ရသူ့တဲ့၁၆နှစ်လောက်ငယ်တဲ့ short delay ကိုထုတ်ပြခဲ့ပြီးတော့အရှင်လုံးမမတွေမဟုတ်ပဲနဲ့မိမာလေးတွေကသူ့တဲ့ပိုကောင်းဆောင်ထုတ်ပြောလာခဲ့တာဖြစ်ပါတယ်မောင်ရှင်ဟာတစ်ချိန်တုန်းကဆိုရင်တော့အာမီမှုရှင်ဝါတွေရရှိနိုင်မယ်လို့အများကထင်ထားပေမယ့်အာမီမှုထံမခံနိုင်တာကြောင့်ငါးပါးမောက်သွားခဲ့ပါရီ။ဈေးကိုလေထမင်းစားရည်တောက်တယ်လို့ဆုံးဆွဲခဲ့တာကြောင့်ဈေးထဲမှာချင်းတော်တန်ကြအောင်နေကြရကအနုပညာလုပ်တွေလည်းအရှင်းလုံးမလို့ဖြစ်တော့ပါဘူး။ဒါပေမဲ့မောင်ရှင်ကတော့သူ့ရဲ့ဘဝကိုရှုံးမပေးဘဲနဲ့နေပေတဲ့မှာအောင်မြင်နိုင်ဖို့ကိုစူးစမ်းခဲ့ပါရီ။မောင်ရှင်ကအဲဒါကြောင့်အနုပညာလုပ်တွေထက်မှလက်ရှိမှာဒီချေလောကတွေကိုခြေစုံပြည့်ဝင်ကရှက်တီပလန်နဲ့ပရိသတ်တွေနားပေးရလောက်အောင်ဒီဗီနာထောင်ဘာညာတွေကိုရှောက်တည်နေကြတာဖြစ်ပါရီ။အစပိုင်းမှာတော့သူကြောက်တဲ့ဒီချေတွေကိုတီးနေတာဖြစ်ပေမယ့်အပိုင်းမှာတော့ဘေးကနေအင်္ဂလိပ်လိုအော်ပေးနေတယ်သူရဲ့ကောင်မလေးကိုပါတွေးခေါ်ခဲ့တာဖြစ်ပါတယ်။မကြသေးခင်တော့ကလေကလပ်တစ်ခုမှာအများနဲ့မတူအောင် shorty လေးကိုသူရဲ့ကြောပေါ်တခိုင်ကတမုတ်ထူးချောင်းအောင် DJ တီးပြီးတော့ဖျက်ပြခဲ့တာဖြစ်ပါတယ်။အခြားသောသူတွေတောင်မှဒီလိုမျိုး DJ တီးတဲ့ကွက်တွေကိုမြင်ဘူးတာကြောင့်ဘာလားဆိုပြီးတော့ပါ double N on မြတ်သွားခဲ့ရပါတယ်။တကယ်တမ်းမှာလေမဟုတ်ရင်ဟာပရိသတ်တွေသာကြော့ကြဖို့ထဲသူများတွေနဲ့မတူလို့လို့တာကြောင့်မလို့ဒီလိုမျိုးလုပ်ခဲ့တာပါလို့ဆိုခဲ့ပါတယ်။အဲဒါကြောင့်လက်ရှိမှာမဟုတ်ရင်ကတော့ဆေဆုံရမဟုတ်ရင်ဆိုပြီးတော့ပါပရိသတ်တွေကြာကြက်ထနေခဲ့တာဖြစ်ပါတယ်။မဟုတ်ရင်စီဝါယူတက်ဆိုရင်တော့ဘာမှလုံးမဲ့သူမျိုးဖြစ်ပြီးမစားခင်မှာဒီဂျင်းနဲ့အနေခံကိုတွဲဖွင့်တော့မှာဖြစ်ပါရင်မောင်ရသူရင်စိုးထားခဲ့တဲ့အနုပညာလောကကအမင်းဆက်တွေကိုအဖက်မစင်နိုင်တော့မဲ့တရားချိန်မှာတော့အခြေခံပဲစီးပွားရေးအလုပ်တွေကိုပဲတောက်လျှောက်လုပ်နေကြတာပါဒီဂျင်းဆိုင်ဆိုတဲ့အလက်ကိုရောက်သွားတဲ့အချိန်မှာတော့သူဟာအရှင်လုံးကိုမစိုးတော့ဘူးဆိုပြီးတော့ထင်ရကြည့်ပဲလိန်ချနေကြတာဖြစ်ပါရင်ဒါပြီးပစံရှာရခက်ခဲတာကြောင့်သူ့အနေနဲ့ဒီဂျင်းတီးပြီးအနေခံဖွင့်ရတာအရင်ပင်မဲ့ကြောင့်ပြောပြလာခဲ့ပါရင်လက်ရှိချစ်သူကလည်းသူ့တဲ့အသက်16နှစ်လောက်ငယ်သူဖြစ်တာကြောင့်သူကိုယ်တိုင်မှသူမနားနေရင်နုပြိုတဲ့စိတ်တွေဝင်ကအလုပ်စူးစမ်းချင်စီပဲရှိကြောင်းမိုးအိမ်ကပြောလာခဲ့ပါရီတခါတလေမိန်းကလေးဖြစ်တာကြောင့်စိုးရွားနေတာရှိပေမဲ့လေအဆင်ပြေပါတယ်လို့မိုးအိမ်ကပြောလာခဲ့တာဖြစ်ပါရီဒါကြောင့်မိုးအိမ်ကအခုချိန်မှာချစ်သူတက်လက်ထဲမှာအရန်ကုန်မှလိမ္မာသွားခဲ့ပြီဖြစ်ပြီးတော့ဒီဂျေတီးတောင်မှသူ့ရဲ့ခလေးကိုမခွင့်နိုင်ဖြစ်တာကြောင့်ဂျောဘုတ်ကအကွက်တက်တွေနဲ့ပရိသတ်တွေကိုစိတ်ဒုက္ခပေးနေကြတာဖြစ်ပါရီတိတ်မကြတော့တဲ့အချိန်မှာလေမိုးအိမ်ရှင်ထိုးထားတဲ့ဆေးဖီကဘာကောင်းလဲဆိုတာသိရတော့မှဖြစ်တယ်လို့အစောပိုင်းဆေးအများထင်သားသလိုဘာညာလားဆိုတာကတော့အသိမကြခင်မိုးအောင်ရံပြပြတော့မှာဖြစ်ပါတယ်။ပရိသတ်ကြီးတို့အနေနဲ့ရော short delay ကိုအရင်ချစ်တာကြောင့်ဂုံပွပြီးရူပြနေတဲ့မိုးအောင်ရံနဲ့ DJ ကွက်တီနဲ့ပတ်သက်ပြီးထင်မြင်ချက်လေးတွေကိုကွန်မန့်မှာရေးသွားပေးခဲ့ပါအောင်နော်။နောက်ထပ်လည်းလူပညာလောကတွေကသတင်းကြောအများကိုတင်ဆက်ပေးတော့မှာဖြစ်တာကြောင့် channel လေးကို like and follow လုပ်ခဲ့ပြီးလို့ရှာပါတယ်ရှင်။အစောနေရာပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတူတည်ရှိပါတယ်။